ါပါခင်ဗျာဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့အရင်နဲ့စိတ်ကျမ်းမာကြီးအကြောင်းကိုအခန်းစစ်အစီအစဉ်နေနဲ့ကျွန်တော်တို့ပြောကြားတဲ့အစီအစဉ်ရဲ့နောက်ဆုံးလေးအစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာအရှိရှိဒီမှာလည်းဆရာကျွန်တော်တို့ရဲ့ဆရာကြီးတစ်ယောက်ဖြစ်တဲ့စိတ်ကျမ်းမာကြီးတူကိုဆရာဝေါ်ကြီးမှဖြစ်တဲ့ဆရာကြီးဦးပင်ဦးနဲ့ဆရာကြီးဦးစိုးမင်းတို့ကနေပြီးတော့အရင်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုစုံလင်စာပြောကြားပြီးဖြစ်ပါတယ်ခင်ဗျာဒီကနေ့အစီအစဉ်မှာတော့ကိုကအရစ်ကိုဖြတ်တော့မယ်ဆိုတဲ့ပတ်သက်ပြီးတော့အရစ်ဖြတ်တဲ့အကြောင်းအရာလေးနဲ့အရစ်ရဲ့အန်ဒီရဲ့ရှော့ချာကြီးအကြောင်းအရာကိုအဓိကစီမီပြောကြားသွားမယ့်အစီအစဉ်မျိုးဖြစ်ပါတယ်ခင်ဗျာဆရာကြီးတို့အားလုံးမင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ဆရာကြီးခင်ဗျာဟိုအရှိရှိမှာလဲဆရာကြီးတို့ပြောထားတဲ့ဗီဒီယိုလေးတွေကိုအများကြီးပဲကျွန်တော်တို့ရဲ့ Facebook page ကနေပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ရဲ့ Facebook fan တွေရောဒီကျွန်တော်တို့ရဲ့ Facebook page မှာရှိတဲ့သူတွေကဟိုသိချင်တဲ့မိကိုလည်းရှိလာပါပြီခင်ဗျာဒါကဘာလဲဆိုတော့ဗောနော်ဆရာကြီးဗောသူတို့ကအရစ်ကိုဗောဆရာကြီးရဲ့ဟိုဆွဲတဲ့အထိတော့တော့တောက်ချင်တယ်ဒါမဲ့လည်းပဲဆရာကြီးတို့ပြောလိုက်တဲ့အကျမ်းမကြီးပတ်သက်လို့သူကကြောက်သွားပြီဆရာကြီးရဲ့ကြောက်လာတဲ့ခါကျတော့ဒီအရစ်ကိုဆွဲတဲ့အထိမဖြစ်အောင်ဘယ်လိုမျိုးနေထိုင်ပြုမူရမလဲဆိုတာကိုသူတို့သိချင်ပါတယ်ဆရာကြီးခင်ဗျကျွန်တော်တို့ကတော့ပြောတာကတော့ဒီ myths and facts ပေါ့နော်အရင်နဲ့ပတ်သက်တဲ့မှားယွင်းတဲ့အယူအဆတွေကျွန်တော်တို့ဖြေရှင်းပေးတယ်တည်တည်တိုက်တဲ့အချက်တွေကိုကျွန်တော်တို့ကရှင်းပြတယ်အဲ့တော့ကျွန်တော်တို့ကဟိုကိုယ်နဲ့ပြောကြောက်အောင်ပြောတာတော့မဟုတ်ပါတော့သူတို့ကအခြေအနေအမှန်ကိုသိအောင်ကျွန်တော်တို့ပြောပြပေးတယ်ပေါ့အဲ့တော့အရင်နဲ့ပတ်သက်တဲ့ပြဿနာမျိုးပေါ့နော်အရင်မဆွဲအောင်မဖြစ်ချင်တယ်ဆိုလို့ရှိရင်အကောင်းဆုံးကတော့တကယ်လည်းပြောရင်လည်းပြောအစကတည်းကလုံးဝမပတ်သက်နဲ့ပေါ့နော်အဲ့ဒါတော့အကောင်းဆုံးပဲမတော့ပဲနေရင်အကောင်းဆုံးပဲအစပိုင်းကလည်းပြောခဲ့တယ်ပထမအဆုံးဒီဇက်က first drop ကနေစပြီးပြဿနာပေးလိုက်တာဒီဒီ last drop ကြီးပေါ့နောက်ဆုံးဒီဇက်အထိနော်ဒီဇက်ကြံအထိပြဿနာရှိတယ်ပေါ့နော်အဲ့ဒီဟာလေးရှိတယ်တောက်လာကြပြီဆိုလို့ရှိရင်လည်းအန်နီရဲ့မဖြစ်တဲ့အရက်တောက်ကြီးဆိုတော့မရှိဘူးပေါ့နော်အန်နီရဲ့နည်းနည်းဖြစ်တာနဲ့အန်နီရဲ့များများဖြစ်တာနဲ့နှစ်မျိုးပဲရှိတယ်အဲ့တော့ကျွန်တော်တို့ဒီအကြမ်းပြင်းပြောမယ်ဆိုလို့ရှိရင်ဆရာဦးတုံလည်းပြောခဲ့ပြီးအမျိုးသမီးတွေအတွက်ဆိုလို့ရှိရင်တနေ့ကို1 unit ပေါ့နော်တပတ်ကို7 unit ထက်မကျော်ဘူးအမျိုးသားတွေဆိုလို့ရှိရင်တနေ့ကို2 unit တပတ်ကို7 unit ထက်မကျော်ဘူးပေါ့နော်အဲ့ဒီဟာမျိုးလေး level မှာအတက်နိုင်ဆုံးအနိုင်ဆုံးတောက်သုံးဖို့တော့အကြံပြုချင်ပါတယ်နောက်တစ်ခုကတော့အရက်ဆွဲတဲ့အနေထားရှိနေပြီလားဆွဲနေပြီလားသိကျင်တယ်ဆိုလို့ရှိရင်လိုအပ်တဲ့တိုင်ပင်မှုတွေပြုလုပ်ဖို့လိုမယ်ပေါ့နော်နောက်တစ်ခုကတော့အရက်မပါတဲ့ပတ်ဝန်းကျင်ပေါ့နော်အရက်မတောက်ပဲနဲ့နေလို့ပြုလို့ရတဲ့သူတွေအများကြီးရှိတယ်ဆရာကြီးဦးလင်ဦးလည်းပြောခဲ့ပြီးပြီအဲ့လိုအနေထားမျိုးကျွန်တော်တို့ဘယ်လိုဖန်တီးမလဲပေါ့နော်အဲ့တော့အဲ့ဒါချက်သတိထားဖို့လိုတယ်အဲ့တော့ကိုယ့်ရဲ့ lifestyle modification ပေါ့ကိုယ့်အရက်ကိုဘယ်လိုဖြတ်မလဲဘယ်လိုရှော့မလဲအရင်တော့အရက်တောက်ခဲ့တဲ့အချိန်တွေမှာအရက်မတောက်ပဲနဲ့ကျွန်တော်တို့အရက်မပါတဲ့ဘယ်နဲ့အချိန်တွေကျွန်တော်တို့ဘယ်လိုကုံဆုံးအောင်လုပ်မလဲမိသားစုကိုဘယ်လိုအချိန်ပေးမလဲကိုယ့်အတွက်အချိန်ဘယ်လိုပေးမလဲအားလက်ချိန်ကိုဘာတွေအသုံးချမလဲအဲ့ဒါမျိုးတွေပါကျွန်တော်တို့တေချာဖိဖိစီစီလေးလှုပ်စေခြင်းပါတယ်အဲ့တော့ဒါကလိုက်လှုပ်စေခြင်းလေလိုက်လှုပ်လို့ရှိရင်လည်းအကျိုးရှိတယ်ပေါ့နော်အဲ့တော့အဓိကတော့အရက်ကလုံးဝမတောက်ရင်အကောင်းဆုံးပဲတောက်တယ်ဆိုလို့ရှိရင်လည်းအနည်းဆုံးပေါ့နော်အနည်းဆုံးပမာဏဒီကျွန်တော်တို့ဖြစ်နေတော့ကျွန်တော်တို့0 alcohol ဟောကျွန်တော်တို့ပို့ပြီးတော့သဘောကျတယ်ပေါ့နော်အဲ့ဒါကိုတစ်ချက်သတိထားဖို့နောက်တစ်ခုကတော့ကိုယ့်ရဲ့ lifestyle modification ပေါ့နော်ကိုယ့်ရဲ့လူနေမှုဘဝပုံစံဘယ်လိုပြောင်းလဲမလဲအဲ့ဒါတွေကိုလိုက်ပြီးတော့လှုပ်ဖို့ပြဖို့လိုမယ်เนาะဒီအချက်လေးတွေတော့ကျွန်တော်အလေးနဲ့ထားပြီးတော့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပြောပါခင်ဗျဟုတ်ဒီနေရာမှာကျွန်တော်တစ်ချက်လေးပေါ့ထပ်ပြောချင်တာဟောလူငယ်တွေအတွက်ပေါ့ကျွန်တော်နိုင်ငံတကာမှာဆိုရင်လူငယ်တွေဘယ်အရွယ်ပေါ့ဟောဆိုတချို့နိုင်ငံ18နှစ်တချို့ဆိုအသက်20ဟောအရင်က18ကနေအခု20တိုးသွားတာလည်းရှိတော့အဲ့ဒီမတိုင်ခင်အရက်ကိုမတော့စေချင်ကြဘူးအဲ့တော့အဲ့ဒီအရွယ်ဆိုရင်သူအရက်ကိုမဝယ်ရဘူးပေါ့ဝယ်လို့မရအောင်တော့ကန့်တဲ့ဥပဒေရှိတယ်ပေါ့သူတို့ဘာလို့ရွယ်လဲဆိုတော့အသက်ငယ်ငယ်ရွယ်နဲ့နော်မှာဆို14 15 16အဲ့ဒီအရွယ်မှာအရက်ကိုစားတော့လိုက်ပြီးဆိုရင်အသက်ကြီးမှတော့တဲ့လူတွေထက်ပိုဆွဲတယ်ပေါ့အဲ့ဒါကအဲ့ဒီအရွယ်မှာသူ brain ပုံနောက်ပုံပြူမှုကိုထားထိခိုက်တယ်ပြီးလို့ဆိုရင်အဲ့ဒီထိခိုက်ခြင်းကအရက်ဆွဲတာကိုပိုဖြစ်စေတာပေါ့အဲ့ဒီတစ်ချက်ကတော့လူငယ်တွေအတွက်ကိုပြောချင်တယ်သူရဲ့ဟိုလူငယ်တွေကိုပြုစုတဲ့သူရဲ့မိဘတွေလည်းသိစေချင်တယ်ဟုတ်ပြီဆုံးပါခင်ဗျဆရာကြီးခုနောက်ပဲပေါ့နော်အာခက်စကားအရာ social drinking social drinking ဆိုပြီးတော့ဘီယာလေးတောက်လိုက်မှအဲဟိုလူမှုအပေါင်းအတွင်းကျဲတယ်ဆိုတဲ့စကားလုံးလေးလေးရတာကျွန်တော်တို့ခုနောက်ပိုင်းကြားလာရတာပေါ့ဆရာကြီးခင်ဗျအဲ့တော့ဒီလိုအားနဲ့ပတ်သက်ပြီးတော့ဟိုခုလူငယ်လေးရောတောက်နေတဲ့သူလေးရောသူကအရင်ကဖြစ်ချင်လာတဲ့အခါမှာတချို့ကဘယ်လိုကြိုးစားလဲဆိုလို့ဆရာကြီးရဲ့အရင်အစားအဲ PK လေးဝါတယ်တချို့ကတော့အရင်အစားကောနေစားတယ်တချို့တော့ဒီအရင်တောက်ချစ်တဲ့စိတ်ကိုပျောက်အောင်ဆိုပြီးတော့ဆေးလေးလေးတောက်လာတယ်
အဲ့ချိန်မှာအရစ်လည်းမပြတ်သွားဘူးစီးလေးလည်းဆွဲသွားတယ်ဆိုတော့အားရရလည်းကျွန်တော်တို့ရဲ့ငွေချင်းအပေါင်းအသင်းလေးမှာတော်တော်များများကိုကျွန်တော်ကြားလာရပါတယ်ဆရာကြီးခင်ဗျဒီလိုမျိုးပြုတ်လုံနေတဲ့ဒီအလေးထားလေးတွေကိုဆရာကြီးတို့နှစ်ယောက်ကျွန်တော်တို့ဘောနော်ကျမ်းမာရေးရှုထောင့်ကနေကျွန်တော်တို့ကိုဆွေးနွေးပေးပါဦးဆရာကြီးခင်ဗျအဲ့ဒါကတော့ကျွန်တော်လည်းတွေ့နေကြပါတော့အရက်ကိုဖြတ်တယ်အမှုရေးဆေးစုလည်းဒီဘောဘိန်းကိုဖြတ်တယ်ဘိန်းအစားတော့အရက်တောက်တယ်အဲ့လိုပေါ့အမှုရေးဆေးပါးတွေအရက်တွေရဲ့သဘာဝကအဲ့ဒါကိုဖြတ်တော့မယ်ဆိုရင်တခုခုနဲ့သူတို့အစားထိုးပြီးတော့သက်တာရရမလားပြက်မလားဆိုသူတို့ဖြတ်တတ်ကြတာပေါ့။အဲ့ခါကျတော့အများအဖြစ်တွေ့ရတာကတော့နောက်တစ်ခုအစ်စ်ကိုလည်းထပ်ဆွဲသွားတယ်။ငဘူဟာလည်းဒီဆွဲစီတတ်တဲ့ယောဂါခေါ်တာပေါ့ကျွန်တော်တို့ဘိန်းဖြစ်စီအရက်ဖြစ်စီဆက်လိဖြစ်စီအဲ့ဒါတွေကတကယ်ဆွဲသွားပြီးဆိုရင်သူက chronic ဆွဲလိုက်ဖြတ်လိုက်ပြန်ဖြတ်လိုက်ဆိုတော့ကြာကြီးဖြစ်နေတတ်တယ်။တည်တည်ရရှာကုသမှုမခံရဘူး။အဲ့တော့အဲ့လိုလူမျိုးတွေဆိုရင်နှစ်ခုစလုံးဆွဲသွားမယ်သုံးခုဆိုရင်သုံးခုလုံးဆွဲသွားမယ်ပြဿနာကပိုများတာပေါ့အဲ့တော့အဲ့လိုတစ်ခုခုဖြတ်ချင်ပြီဆိုပါဆိုအရက်ကိုဖြတ်ချင်ပြီဒါမှမဟုတ်တခြားဘူးရေးဆွေးဖြတ်ချင်ပြီဆိုအကြံပေးချင်တာကတော့သူနီးဆန့်ရပေါ့နော်ကျမကြီးဝန်ထမ်းကြီးဒါမှမဟုတ်သူ့မှာနည်းနည်းဆွဲလမ်းမှုကပိုပြင်းထန်တယ်ဆိုရင်စိတ်ကျမ်းမာရေးဆရာဝန်ကြီးအဲ့လိုတိုင်ပင်ပြီးတော့စနစ်တကျဖြတ်တင်တာပေါ့နော်ဟုတ်ကဲ့ဆရာကြီးပြောပါဦးအဲ့တော့နောက်တစ်ချက်ပေါ့နော်ဟိုအရက်ကျွန်တော်တို့အရက်ပြဿနာပေါ့ကျွန်တော်တို့ပြောလို့ရှင် alcohol use disorder ပေါ့အဲ့တော့အဲ့ဒါကကျွန်တော်တို့ပြောလို့ရှင်တော့ဒီအရက်တောက်တဲ့သူတွေတချို့သောသူတွေမှာပေါ့နော် certain percentage ပေါ့အဲ့ဒီမှာသူတို့ကဘာပြဿနာရှိသလဲတခြားစီးတွေပါသုံးကြတဲ့ပြဿနာပေါ့နော်တခြား substance တွေကျွန်တော် substance ဆိုသုံးတော့တခြား substance တွေသုံးကြတယ်နော်တခြားစီးတွေဆရာပြောလို့ကဘိန်းသုံးတာမျိုးရှိရတချို့ဆိုရှင်စေးကြောက်လိုမျိုးတုံးတာပြူတာရှိတယ်တချို့သူတို့ချင်းစိတ်ကိုပြောင်းလဲစေတခြားစီးတွေတုံးကြပြူကြတာရှိတယ်အဲ့တော့လူတစ်ယောက်ထဲမှာတစ်ခါကြလို့ရှင်စကြဲရပြဿနာနှစ်မျိုးသုံးမျိုးလောက်ဖြစ်နေတာရှိတယ်နော်အဲ့ဒါကြီးလဲကျွန်တော်တို့ကထည့်ပြီးတော့စဉ်းစားဖို့တော့လိုတယ်နောက်တစ်ခုကခုနကပြောသလိုပေါ့နော်အရက်ပြတ်မလားဆိုပြီးတော့ကွန်းရဆားလိုက်တယ်အဓိကကွန်းရဆားရင်အကြောင်းရင်းအရက်ပြတ်မလားဆိုပြီးစားနောက်တစ်ခုကအရက်နံ့ကိုဖျောက်ချင်တာပေါ့နော်အဲ့ဒါမျိုးကြီးလောက်ကြတယ်အဲ့တော့ဘာဖြစ်နောက်ဆက်တွဲရအရက်လဲတောက်တယ်ကွန်းလဲစားတတ်သွားတယ်အဲ့တော့စိတ်လေးနဲ့လှည့်ပြတ်တော့စိတ်လေးပါထပ်ပြီးတော့ဆွဲတယ်ပေါ့နော်အဲ့တော့ပြဿနာကပို့ပြီးတော့ဆိုးလာတာပေါ့အဲ့ cycle ရဲ့လေနေတက်တယ်အဲ့ဒါကိုချက်သတိထားဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ပါစိတ်ခုနပြောတဲ့အထက်မှာလေကျွန်တော်စကားလုံးထက်မှာအရစ်ဖြတ်ဆီးဆိုတဲ့စကားလုံးပါသွားလာပေါ့အဲ့တော့အရစ်ဖြတ်ဆီးဆိုတာရှိလားပေါ့ဆိုဒါလေးကျွန်တော်သိချင်တယ်ပေါ့အဲ့ပြီးတော့ကျွန်တော်အတိအလီမှာကြားတဲ့စကားလုံးတွေရှိတာပေါ့အဲ့ကိုယ်အိမ်မှာအရစ်တောက်တဲ့လူရှိတယ်အရစ်တောက်တဲ့ခါကျတော့အရစ်ဖြတ်အောင်ဆိုပြီးတော့ဟိုဆရာဝန်မညောကြားပဲနဲ့ကိုယ်အတိအချင်းချင်းလက်တို့ပြီးတော့ဒီဆေးရတော့အရစ်ဖြတ်ဆီးဆိုပြီးတော့ဟိုစားတဲ့အထက်မှာထက်လိုက်တာတော့အဲ့မျိုးကြားဖို့ပါလားဆိုင်ကြီးမှာအဲ့ဒါမျိုးလေးတွေကိုလုံနေတဲ့ဒီအလေးထားလေးလေးနဲ့ပတ်သက်ပြီးတော့ဒီဆိုးကျိုးလေးရှိမယ်ဆိုရင်လည်းကျွန်တော်တို့ကိုဒီနေ့ဗီဒီယိုမှာပြန်လည်ဝင်ပြပေးဖို့ကျွန်တော်မေတ္တာရပ်ခံပါလားဆိုင်ကြီးမှာအရစ်ဖြတ်ဆီးရလို့တော့မဟုတ်ဘူးပေါ့နော်အရစ်ဖြတ်တဲ့အခါမှာဒီလူကအများကြီးဆွဲတည်တဲ့အရာဝတ္ထုတွေပေါ့အရစ်ဖြတ်ဆီးဆက်လေးဖြတ်ဆီးဘိန်းဖြတ်ဆီးပေါ့အဲ့ဒါတွေကဖြတ်ပြီးလို့ဆိုရင်အချိန်တစ်ခုခုပေါ့တစ်ခုခုမှာအကြောင်းတစ်ခုခုပေါ့ဆွဲစေတာလည်းသူအကြောင်းမျိုးစုံဆိုတော့အဲပြန်တောက်တာလည်းအကြောင်းမျိုးစုံပေါ့အဲ့လိုမျိုးပေါ်လာလို့ဆိုရင်ဒီလူတွေကပြန်တောက်တတ်တယ်အဲ့တခါပြန်ဆွဲတတ်တယ်ပေါ့အဲ့ဒါကြောင့်တချို့ဆေးတွေနဲ့အဲ့လိုမျိုးပြန်တောက်တဲ့ပြန်မတောက်အောင်ဖြစ်စီပြန်မတောက်အောင်ထားရတာဖြစ်စီအဲ့လိုဆေးအုပ်စု2မျိုးတော့ရှိတယ်ပေါ့နော်အဲ့ဒီအုပ်စု2မျိုးကတစ်မျိုးကတော့အရင်နဲ့မတည့်တဲ့စီဒိုင်ဆာပြရနုခေါ်တာပေါ့နော်အင်တာဗျူးဆိုလည်းခေါ်တာနောက်တစ်ခုကတော့အရက်တောက်ချင်စိတ်ပေါ့နော်တောက်ချင်စိတ်ကိုနည်းနည်းရောကြ craving ကိုရောကြစေတဲ့စီပေါ့ပထမတစ်ခုဒိုင်ဆာပြရန်ခေါ်တဲ့အင်တာဗျူးဆိုတော့အရင်နဲ့မတည့်တဲ့စီဆိုတော့ဘာလဲဆိုတော့အရက်ဆိုတာကသူကအစိတ်ပဲပေါ့ခန္ဓာကိုယ်ရဲ့ဝင်သွားရင်ဒါတောက်စစ်ပဲအဲ့တော့အဲ့ဒီအရက်ကခန္ဓာကိုယ်ရဲ့ဝင်သွားရင်ခန္ဓာကိုယ်ကဒီအစိတ်ကိုဖြေရတာပေါ့အဓိကတော့အသေးရနေဖြေရတာအသေးဖြေလို့ဆိုရင်ဒီအရက်ကအစင်းချင်းပြိုကွဲပြီးခန္ဓာကိုယ်ကလည်းရေနောက်တခြားကင်မီကယ်အဖြစ်ထွက်သွားမှာပေါ့အဲ့လိုမျိုးဖြိုတဲ့နေရာမှာအစင်းစင်းနေရာမှာဂျားထဲမှာအဲ့ဒီဒိုင်ဆာဖရင်ကသွားပြီးတော့တားလိုက်တယ်ပေါ့တားလိုက်တဲ့အခါတော့ဒီအရက်ဆိုတဲ့အစိတ်ကြီးကိုမဖြိုနိုင်ဘူးမဖြိုလို့ဆိုရင်ခန္ဓာကိုယ်မှာအက်စီဒက်တီဟိုက်ဆိုတာများလာတယ်များလာလို့ဆိုရင်ဒီလူကအဲ့ဒီအစိတ်ဓာတ်ကိုတားခံရတာပေါ့အဲ့ဒီဆေးရက်အဲ့တော့ဆိုလိုတာတော့ကျေးရွေးဒီလူကအရက်ချက်ထားတယ်ဒီဆေးတောက်ထားတယ်အရက်ပြန်တောက်တယ်ဆိုရင်အရက်ထိုင်ကိုစွစွဘွားခံရပြို့တာအန်တာခေါင်းကိတ်တာမတော်တဆသူသေးတဲ့ထိဖြစ်နေတယ်တချို့ကြတော့လေသွေးပေါင်တည်ကြတယ်ဆေးကန်းသွားတာမျိုးဖြစ်နေတယ်အဲ့ဒါကဒိုင်ဆာဖရမ်ပေါ့အဲ့ဒါဆိုရင်တော့အဲ့ဒီဆေးကိုကြတော့လူနာအဲ့ဒီအရက်ဖြတ်တဲ့လူကိုမသိပဲနဲ့သွားတိုက်လို့ဒါ
ကြေးအဲ့ဒီဆေးကိုကျွန်တော်တို့သုံးနေဆိုတော့လူနာကိုဒီအရက်ဖြတ်မဲ့လူကိုတည်တည်ချာချာဆေးရဲ့အကြောင်းကိုရှင်းပြချင်းပြပြီးမှတိုက်ရတာပေါ့ဒါမှသူကသူ့မှာအဟန့်တားလေးပေါ့ငါအခုချက်ချင်းတောက်ရင်အပိနိုင်နေဆိုရင်အဲ့ဒါလေးကိုအဟန့်တားဆိုတဲ့ယူရချက်ပဲသူ့ကိုခံစားစေချင်တဲ့ယူရချက်ပေါ့အဲ့မှာတချို့ကျွန်တော်တို့မကြမကြတွေ့ဘူးလေတချို့အင်ရှင်တွေပေါ့နော်သူ့ရဲ့အဆောက်တွေဆိုသူကမိမလည်းဖြစ်ဖြစ်မယ်သူကအဖေမလည်းဖြစ်ဖြစ်မယ်ဟောဒါအရင်ဖြစ်စေပဲငါသားအရင်ဖြစ်ချင်တယ်ပြက်စီချင်တယ်ငါမေငါယောက်ျားအရင်ပြက်ချင်စေတယ်ပေါ့မသိပဲထဲတယ်မသိပဲအစားလည်းမထဲထဲတော့အဲ့ဒီသနစ်တရားဖြတ်တာမို့တော့အရင်တောက်တဲ့လူကသူတောက်ချင်ချင်ကြရင်တောက်မှာပဲတောက်တော့အဲ့ဒါကြီးခံစားမှာပဲကြာတော့သူဘာဖြစ်လဲဆိုတော့အရင်ရဲ့အစိတ်ကိုသူပိုခံစားရတယ်တယောက်ဆိုကျွန်တော်တို့ဘာတွေ့လဲဆိုဆိုဒမင်းရှားခေါ်တယ်သူမှတ်ညံပြက်စီပေါ့အုံနောက်ပြက်စီသွားတာမျိုးတွေ့ရတယ်ဆိုလိုတာကတော့အဲ့လိုမျိုးဆေးကိုမသိမဲသွားမထဲတင်ဘူးပေါ့နော်မသိပဲနဲ့သူ့ကိုမတိုက်တင်ဘူးအဲ့ဒါက disinfection ခေါ်တဲ့ဆေးပေါ့နော်နောက်ဆေးတစ်မျိုးကတော့ကျွန်တော်တို့ Aiken Prosate နဲ့ Natural Zone ပေါ့နော်အဲ့ဒီဆေးတွေကတော့ဒီအရက်ကိုဖြတ်ထားတဲ့လူပြန်မတော့ချင်အောင်ပေါ့သူ့ရဲ့ craving ပေါ့တောက်ချင်တဲ့စိတ်အဲ့ဒါကိုနင်းနေတားနေတယ်ဒါတော့သူ့ဆေးမှာလည်းသူရေးထားပါတယ်ဒါကဒီဟာတစ်ခုပဲယုံကြည်ပြီးတော့မရဘူးပေါ့တကယ်တော့အရင်ပြန်မတော့ဘူးဆိုတာကျန်တဲ့ကိုယ့်ရဲ့စိတ်ရောအောင်းဝကျင်အခြေအနေရောအခြေအနေမျိုးစုံဖြစ်တယ်ဒီဆေးကတော့သူတို့ရောသူတို့ရေးထားတာတော့ 20% လောက်တော့တောက်ချင်စိတ်ကို short ချပြီးတယ်အဲ့လိုပဲရေးထားတာပေါ့အဲအရင်အဲ့ဒါတွေကိုသူတို့အရင်ဖြတ်ဆေးလို့ပြောကြတာဟုတ်ကဲ့ပါဆရာဆရာပြောပါအဲ့တော့ဘုနေ့ကပြောတဲ့အားလုံးဒီအရက်ထဲမှာပြောကြတာပေါ့နော်အရင်ဖြတ်ဆေးအရင်ဖြတ်ဆေးအဲ့ disulfuram and abuse ပေါ့နော်အဲ့ဆေးကနံပါတ်1ချက်ကတော့ဆက်ပြီးပြောတဲ့မှာလုံးဝရှင်းတယ်။ကာရင်ကရှင်းမသိဘဲနဲ့ထဲ့တာတော့တိုက်တာတော့အဲ့ဒါကလုံးဝအဆင်မပြေဘူး။အဲ့ဒါနဲ့ထိခိုက်နေတဲ့ဟာရှိတယ်။အဲ့ဒါတို့ချက်သတိထားဖို့လိုတယ်။အဲ့တော့အရက်ဖြတ်ဖို့အတွက်ကာရင်ကရှင်းကိုတိုင်ကစိတ်ပါဖို့ပေါ့နော်။သူအရက်ဖြတ်ခြင်းနဲ့ဒီဆေးတောက်လို့ရှိရင်ဒါရီတိုင်ဖြစ်တယ်ဆိုတော့လေဆရာဝတ်တေချာရှင်းပြတယ်။သူကလည်းဒီဆေးတောက်အောင်ဖြစ်မယ်ဆိုတာသိတယ်။ဆေးကိုတောက်တယ်။အဲ့ဒါဆိုလို့ရှိရင်တော့အဆင်ပြေနိုင်တယ်။ဒါပေမဲ့ကာရင်ကရှင်းကလည်းတောက်ခြင်းနဲ့ကာရင်ကရှင်းတောက်ခြင်းဒီထားအောင်တော့ကျွန်တော်တို့အဲ့ရတိုက်စီပေးလို့မရတဲ့အနေအထားမျိုးရှိတာပေါ့နော်အသေးမကောင်းဟုတ်စေအသေးလုတာအသေးရပုံမှန်အလုပ်မလုပ်နိုင်ဘူးအဲ့လိုပြဿနာကြီးရှိနေမှာနောက်တစ်ခုကသူ့ရဲ့ personality ပေါ့နော်သူ့ရဲ့ကိုယ်ရည်ကိုယ်သွေးကိုယ်တိုင်ကတခါကြလို့ရှိရင်အရင်စိတ်လိုက်မှမှလုတ်တဲ့ဟာမျိုးပေါ့နော်အရင် impulsive ဖြစ်တဲ့ဟာမျိုးအဲ့လိုစိတ်တွေအရင်များတယ်ပြုတယ်ဆိုလို့ရှိရင်လေကျွန်တော်အဲ့စီတိုက်လို့ရှိရင်တခါကြလို့ရှိရင်အဆင်မပြေတတ်ဘူးပေါ့နော်အဲ့တော့အရက်ဖြတ်စီလို့ပဲခေါ်တယ်ပေါ့နော်ဆိုကြပါတော့အရက်ဖြတ်စီလို့ပဲပြောကြပါတော့နော်တကယ်တမ်း energy ပေါ့နော်အဲ့ဒါဒီတကယ်တမ်းတိုက်ဖို့လိုအပ်တလားမလိုအပ်တလားဘယ်လိုတောက်ရမလဲအဲ့ဒါကြီးကတကယ်တကြွနားလေတဲ့သူတွေနဲ့တိုင်ပင်ပြီးတော့မှပဲကျွန်တော်တို့သုံးသင့်တယ်ပေါ့နော်အဲ့ဒီဆေးကိုဆေးဟိုတစ်ခုပေါ့နော်ဟိုကျွန်တော်တို့တဲ့ပက်ဝန်းကျင်မှာဘာအခက်ခဲလေးရှိလဲဆိုတော့သူအရင်လည်းဖြတ်ချင်တယ်ပေါ့အဲ့တော့အရင်ဖြတ်ချင်တဲ့လူကဘလူးဆရာဝေါ်လေးကိုပြရမှာဥမာအဖြစ်ကျွန်တော်တို့ရက်ွက်ထက်မှာရှိတဲ့ဒီရက်ွက်က GP ဆရာဝေါ်ပတ်ပြရမှာလားဒါမှမဟုတ်တချို့တိတာကတော့စိတ်ကျမ်းမာရေးအထုကုဆရာဝေါ်လေးပြရမှာလားပေါ့အဲ့သူတို့အဲ့ဒါလေးဝေဝါနေတာပေါ့ဆရာကြီးရဲ့နောက်တစ်ခုကဘာဖြစ်လဲဆိုတော့ကဟိုစိတ်ကျမ်းမာရေးဆရာဝေါ်သွားပြတဲ့ခါသူတို့ဟာချက်ရှစ်တယ်ငါကဟိုဘာစိတ်ကျမ်းမာရေးကောင်းတဲ့သူပဲသူ့ကိုပေါ့ဒီစိတ်ကျမ်းမာရေးဆရာဝေါ်နဲ့ကိုပြဖို့ကိုကျွန်တော်တို့ရဲ့ဒီပတ်ဝန်းကျင်အတိုင်းဝဲကိုကိုတန်းကိုငါလူကောင်းပဲလေဘာသွားပြအဲ့မျိုးပေါ့ဒီစိတ်ထမ်းကိုလာဖို့ကိုဟိုစိတ်ထမ်းမှာနည်းနည်းလေးတော့ဆုံနေတာလေးကျွန်တော်တို့ကြုံတွေ့ရပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့အခုဒီဗီဒီယိုကြည့်နေတဲ့သူတွေပေါ့နော်အရင်တကယ်ဖြတ်တော့မယ်ဟေးဆိုရင်ဟိုပေါ့ဘဲလူမျိုးစင်ဘဲဆရာဝေါ်လေးကိုလာဖို့ရဲဒါလေးကိုတစ်ချက်လောက်ကျွန်တော်တို့ကိုပြောပြပေးပါဦးခေါ့ဒါကလက်တွေ့မှာတကယ်ဖြစ်နေတဲ့လူတွေရဲ့ဟိုပြောမှာဆိုတော့ခံယူချက်တခုဖြစ်နေမှာလားဆရာကြီးခင်ဗျဟုတ်အဲ့တော့အရက်ဖြတ်ဖို့ဆိုရင်တော့စနေတကြဖြတ်ဖို့လိုတယ်ပေါ့နော်အဲ့တော့ကိုကအရက်နံပါတ်1ချက်ကတော့အရက်ဖြတ်ခြင်းနဲ့ဆန္ဒရှိတယ်ကာယကံရှင်ကိုယ်တိုင်ကစိတ်ပါလက်ပါဖြတ်ခြင်းနဲ့ဆိုလို့ရှင်ဒါအကောင်းဆုံးလို့ပြောလို့ရတာပေါ့เนาะအဲ့တော့အရက်နဲ့ပတ်သက်လို့ဒီကုသမှုခံယူခြင်းနဲ့ဆိုလို့ရှင်တော့ကျွန်တော်တို့တက်တွန်းနားလေတဲ့သူတွေနဲ့တိုင်ပင်ဖို့လိုတယ်အဲ့တော့ဒီနေ့ကပြောတော့အထူးရောဂါကူးဆရာဝန်တွေနဲ့ပြလို့ရသလားရပါတယ်အထူးကူးဆရာဝန်တွေနဲ့ပြလို့ရသလားရပါတယ်စိတ်ချမ်းသာရေးဆရာဝန်တွေပြဖို့ပြလို့ရသလားရပါတယ်ပေါ့เนาะအဲ့တော့သူ့မှာအရက်နဲ့ပတ်သက်တဲ့ပြဿနာဆူဆူဝါးဝါးမရှိဘူးအရက်ဆွဲနေတဲ့ပြဿနာရဲ့အရင်ကြီးမဆိုးဝါးဘူးเนาะအရက်ဖြတ်လိုက်လို့ရှိရင်ခုနကပြောတဲ့ဒီဆိုးရတဲ့အရက်ပြက်လက္ခဏာတွေမခံစားနိုင်ကြီးမရှိဘူးเนาะအဲ့ဒါမျိုးသူတွေဆိုလို့ရှိရင်တော့ဒီအထွေရောဂါမှုဆရာဝန်နဲ့ပြသလို့ရတယ်တက်ကြွသားတဲ့သူနဲ့ပြသလို့ရတယ်ပေါ့เนาะဒါတပိုင်းပေါ့နောက်တပိုင်းကတော့သူ့မှာအရက်နဲ့ပတ်သက်တဲ့ပြဿနာပေါ့အရက်ဆွဲနေပြီဒီအပြင်ကိုခန္ဓာကိုယ်ဘိုင်းဆိုင်ရာယောဂါပြဿနာတွေပေါ့เนาะခုနကကျွန်တော်တို့ဆွေးနွေးခဲ့တဲ့ထဲမှာပါပြီးပြီเนาะခန္ဓာကိုယ်ရဲ့မှာအသေးကိုထိခိုက်နေသလားဘာတွေထိခိုက်နေလဲအဲ့ဒါမျိုးတွေကပါလာပြီဆိုလို့ရှိရင်တော့ရုပ်ဘိုင်းဆိုင်ရာယောဂါတွေနဲ့ပတ်သက်လို့က
ုသမှုဘက်မှာကျွမ်းကျင်နားလေတဲ့ဆရာဝန်ကြီးတွေပေါ့နော်အထူးရောဂါအထူးဆရာဝန်ကြီးအခုသူတို့တိုင်ပင်ပြသမှုအပိုင်းတွေပါလာပြီပေါ့နော်နောက်တစ်ခုကတော့ဒီအရက်နဲ့ပတ်သက်တဲ့ပြဿနာအရက်ဆွဲနေပြီနော်အရက်ဆွဲတဲ့ဟာကိုကျွန်တော်တို့ကအရေးပေါ်အခြေအနေပေါ့နော်ဒီအရက်ပြတ်တယ်အရက်ပြတ်လက္ခဏာတွေဆိုးဆိုးဝါးဝါးခံစားရတယ်ဒါမျိုးဆိုလို့ရှိရင်တော့ဒါအတွင်းလူနာအနေနဲ့ကုသမယ်ဟာပြောပေါ့နော် inpatient အနေနဲ့ကုသမှာမျိုးကပါလာမယ်နောက်တစ်ခုကအရက်နဲ့ပတ်သက်ပြီးတော့ဆွဲနေပြီအရက်ဆွဲတာဘယ်လို short ချမလဲအရက်မတော့ဘဲနဲ့ဘယ်လိုနေမလဲနော်နောက်တစ်ခုကအရက်နဲ့ပတ်သက်တဲ့စိတ်ကျန်းမာရေးပြဿနာတွေပါရှိလာပြီနော်အဲ့အမျိုးတွေဖြစ်လာပြီဆိုတော့ကျွန်တော်ဒီစိတ်ကျန်းမာရေးအထူးကုဆရာဝန်နဲ့တိုင်ပင်ပြသသင်ပါတယ်အဲ့တော့ဒီနေရာမှာပြောချင်တာကတော့စိတ်ကျန်းမာရေးအထူးကုဆရာဝန်နဲ့ပြရပြီဆိုလို့ရှိရင်လူတွေအများစုကပေါ့နော်ငါဒီလိုပြတာကိုမပြကျင်ဘူးငါကတော့ပြကျင်တယ်ဒါပေမဲ့မိသားစုကတိတ်လက်မခံဘူးဟုတ်တယ်ဆရာပြလိုက်လို့ရှိရင်သူများတွေတည်သွားရင်ဘယ်လိုဖြစ်သွားမလဲเนาะနောက်တစ်ခုကဒါသည်ငါအဲ့အတွက်မှတ်တမ်းမှတ်ရာကြီးဖြစ်သွားမှာလားเนาะအဲ့လိုပြနေရတဲ့ကြောင့်လူတွေကငါ့ကိုတမျိုးမြင်ကြမှာလားပေါ့เนาะကျွန်တော်ကတော့ stigma ပေါ့เนาะ stigma နဲ့ discrimination ပေါ့အဲ့ဒါမျိုးတွေကအနည်းနဲ့အများတော့ရှိတယ်เนาะဒါပေမဲ့အဲ့ဒါဒီကြောင့်မပြပြစ်လို့မလိုလားတဲ့နောက်ဆက်တွဲပြဿနာတွေဖြစ်လာမယ်ဆိုလို့ရှိရင်တော့ကိုယ်တော့တော့ထိခိုက်နိုင်ခြင်းရှိတာပေါ့เนาะအဲ့တော့အဲ့ဒါမျိုးကတော့ကျွန်တော်တို့ကတော့အားပေးပါတယ်ဒါမျိုးစိတ်ကျမ်းမာရေးထူးခုဆရာဝန်နဲ့ပြဖို့အတွက်ကိုအစိုးရနေရာတို့မပြကျင်တာတို့เนาะလူတွေတမျိုးထင်မှာတို့အဲ့ဒီဟာမျိုးတွေကိုတော့အရင်ကြီးအာရုံစူးစမ်းတယ်မဟုတ်ဘဲနဲ့အဓိကတော့ကိုနေမကောင်းလို့ပြသရတယ်ကိုနေမကောင်းတာဘာကြောင့်နေမကောင်းဖြစ်လဲအဲ့ဒီနေမကောင်းတာဘယ်သူကုပေးနိုင်တယ်လဲဟုတ်ကဲ့ပါကုပေးနိုင်တဲ့သူကကုပေးတယ်ဟုတ်ကဲ့အဲ့လိုပဲစိတ်နေထားဖို့လိုတယ်เนาะအဲ့ဒါကိုတော့ကျွန်တော်တို့အထူးကျွန်တော်အနေနဲ့မှာကြားလိုပါတယ်အသိပေးလိုပါတယ်ခင်ဗျာဟုတ်ဆရာပါပြောဘောဘောနော်နောက်တစ်ခုလေကျွန်တော်ကိုတွေးပေါ့နော်ကျွန်တော်အတီးတယောက်ဥလီရီယာရစ်ဆိုရတာပေါ့ကျွန်တော်ကပြောလေအဲရစ်ဖြက်မယ်ဆိုပြီးပြောအကူညီပေးမယ်ဘယ်ဆရာနဲ့ဘယ်ဆရာနဲ့လိုက်ပြပေးမယ်ဆိုဘာပြောလဲဆိုတော့သူတကယ်ချင်းတယောက်ရှိတယ်လေရစ်ဖြက်လိုက်တာလေတောက်နေတာမှအကောင်လေရစ်ဖြက်လက်မပေးသွားလေအဲ့တော့သူအသေးမခံနိုင်ဘူးလေအဲ့တော့သူကရစ်ဖြက်မှာကိုဖြက်ချင်ပေးမယ်လေပဲသူတို့ပတ်ဝန်းကျင်မှာကြုံလိုက်တဲ့လူရဲ့သူအတိမိတ်ဆွေတယောက်ကအရစ်ဖြက်လိုက်တယ်ထေသွားတဲ့အတွက်ကြောင့်ရုပ်ပြည့်ဖြက်လိုက်တယ်ထေသွားတယ်ဒါလေးကိုသူကအရစ်ဖြက်မှာကိုကြောက်နေတာလေးလေးပတ်ဝန်းကျင်မှာကျွန်တော်ကိုတွေ့ရှိပါတယ်ဆရာကြီးခင်ဗျာဒါလေးကိုကျွန်တော်တို့ဆရာကြီးတို့ဒီနေ့ဗီဒီယိုကြည့်နေတဲ့သူတွေကိုလည်းဘယ်လိုမျိုးပေါ့နော်ဒီ concept ကမန်လာဆိုတာချက်တော့ကျွန်တော်တို့နည်းနည်းလေးကျမ်းမာရေးရှုထောက်ကနေဆွေးနွေးပြပါဦးဆရာကြီးခင်ဗျာအဲတော့အရစ်ကိုဆွဲတာများတဲ့လူပေါ့နော်ဆွဲခြင်းပြင်းထန်တဲ့လူဆိုလိုတာတော့အရစ်ကိုရမ်းများတော့တယ်ကြာကြာတော့တယ်သူရဲ့ခန္ဓာကိုယ်ကြီးပေါ့ physical ကလည်းဆွဲနေတဲ့လူအဲ့လိုလူမျိုးတွေကြတော့တချို့ဆိုရင်အရက်ကိုရုတ်တရက်ဖြတ်တဲ့အခါမှာကျွန်တော်တို့အရက်ဖြတ်တဲ့လက္ခဏာပြင်းပြင်းထန်ထန်ခံစားရတော့เนาะအဲပြင်းပြင်းထန်ထန်ခံစားရတော့အထူးသဖြင့်တော့အဲ့ဒီလူနာမှာအဲ့ဒီလူမှာသူ့ရဲ့အသေးကလည်းမကောင်းဘူးအမွေသူ့နှလုံးပေါ့ကြံတဲ့ယောဂါတွေလည်းရှိမယ်ဒီအရက်ဖြတ်တဲ့ဝေဒနာလည်းပြင်းပြင်းထန်ထန်ခံစားရမယ်ပြီးလို့ဆိုရင်သူကအရက်ကိုသူ့သဘောနဲ့သူဖြတ်တာပေါ့နော်ဒါမို့ရင်ဆေးရုံမှာမဟုတ်ဘူးပေါ့ဒီလိုလူမျိုးစေဆေးရုံတက်ဖြတ်ဖို့လိုတယ်ဆိုတော့ဆေးရုံမှာမဟုတ်ဘူးသူကသူ့သဘောနဲ့သူဖြတ်ပြီးတော့အစိမ့်ဖြတ်တယ်လို့ပဲခေါ်မှာပေါ့နော်အဲ့လိုမျိုးဆိုရင်တော့စောစောကပြောတဲ့အရက်ပြတ်တဲ့လက္ခဏာပြင်းပြင်းထန်ထန်ကိုမခံနိုင်ဘူးပေါ့ဟိုအဲ့ဒီရက်ဖြတ်တဲ့ခါကျတော့ပြို့တယ်အန်နဲ့အစားမဝင်ဘူးအဲ့ဒါဆိုရင်ခန္ဓာကိုယ်ထဲကိုအရေဓာတ်တွေလိုမယ်ပြီးလို့ခန္ဓာကိုယ်မှာဓာတ်စာရတွေပေါ့နော်ဟိုမှာဆိုဒီယမ်တို့ကလိုရိုက်တို့နော်ပိုတက်ဆီယမ်တို့အဲ့ဒါတွေကမညီမညာဖြစ်လို့ဆိုရင်ဒီလူကအသက်အန္တရာယ်ရှိနိုင်တယ်ပြီးလို့ဆိုရင်သူ့မှာငိုယောဂအခန့်ရှိလို့ဆိုရင်ပေါ့နော်အသက်ယောဂဖြစ်စေနှလုံးယောဂဖြစ်စေအဲ့တော့အဲ့ဒီအရေးပြတ်ယောဂနဲ့အဲ့ဒီယောဂနှစ်ခုပေါင်းသွားလို့ဆိုရင်ခေယောင်ချော့ချားဖြစ်ပြီးတော့သူ့ရဲ့ခန္ဓာကိုယ်ထိခိုက်ပြီးတော့အသက်အန္တရာယ်ဆုံးရှုံးနိုင်တယ်လို့စိတ်ပိုင်းဆိုင်ရာအကြောင်းအန္တရာယ်ရှိနိုင်တယ်သူ့ကိုယ်သက်သေတော့တခြားဖြစ်နိုင်တယ်ပေါ့ဆိုလိုတာကတော့အဲ့ဒါကစနစ်တကျမှပြလို့ဟုတ်ကဲ့အရေးဖြတ်လို့တည်တာမဟုတ်ဘူးပေါ့အဲ့တော့အများဖြစ်တော့သူအရေးဖြတ်တယ်ဖြတ်တော့တည်သွားတယ်အဲ့လိုမျိုးဆွဲပြီးတော့အရေးဖြတ်မှကြောက်ကြတာမှန်မှန်တော့အဲ့လိုလူနာတွေကစနစ်တကျဆေးရုံတွေမှာတက်ကြွတဲ့လူတွေကုသမယ်ဖြတ်မယ်ဆိုရင်အရေးဖြတ်လို့အတွက်ကြတော့မတည်ပါဘူးသူရဲ့ခန္ဓာကိုယ်တခြားယောဂါကြောင့်တည်တာတော့တမျိုးပေါ့နော်အဲ့တော့အဲ့ဒီအယူဆမှားတွေကလည်းကျွန်တော်တို့မကြမကြာတွေ့ရတယ်ကျွန်တော်လူနာတွေကျွန်တော်မဖြတ်ချင်သေးဘူးတကယ်ကြီးချက်လို့တည်သွားတယ်အဲ့တော့ကြောက်တယ်ဒုံတိကြီးမဖြတ်ချင်ဘူးသူတို့ပြောတာပေါ့တီနဲ့မဖြတ်ချင်ဘူးဒုံတိကြီးမဖြတ်ချင်ဘူးအဲ့လိုပြောကြတာပေါ့နော်တကယ်တော့အရေးဖြတ်လို့တည်တာမဟုတ်ဘူးကျန်တဲ့နောက်ဆက်တွဲပြဿနာတွေကြောက်ပေါ့နော်ဟုတ်ဤစုပါဆက်ခင်ဗျာနောက်တစ်ခုကျွန်တော်သိချင်တယ်မိဘတို့ကပေါ့နော်ဒီအရေးစွဲနေတဲ့သူဖြစ်ဖြစ်အရေးဖြတ်ချင်တဲ့သူဖြစ်ဖြစ်ပေါ့
ဘလို့ယောဂလက္ခဏာလေးခံစားနေရပြီဆိုတော့ဒီစိတ်ကျန်းမာရေးအတူတူဆရာဝန်တွေကိုမဖြစ်မနေကိုပြရမယ်ဆိုတာလည်းမျိုးရှိပါလားဆရာကြီးခင်ဗျာစိတ်ကျန်းမာရေးဆရာဝန်ကိုအရက်တောက်တဲ့လူတွေပေါ့အရက်ဆွဲတဲ့လူတွေပြဖို့လိုအပ်တဲ့အချိန်ပေါ့နော်ဥပမာဆိုပါစို့သူကအရက်လဲဆွဲတယ်ဆွဲတဲ့ဟာကပြင်းပြင်းထန်ထန်ဆွဲတယ်ပေါ့နော်ကျွန်တော်တို့က dependent ဆို severe ဖြစ်တယ်လို့ခေါ်တာပေါ့နော်နှစ်ပေါင်းလဲကြာလာတယ်အဲ့ဒါဆိုရင်တော့ဆွဲလန်းခြင်းပြဿနာကိုဖြေရှင်းဖို့ကနည်းနည်းခက်ခဲတာပေါ့နော်သူဆေးတစ်ခုတည်းမဟုတ်ဘူးကျန်တဲ့ပေါင်းဝန်းကျင်အနေထားနောက်သူ့ရဲ့စိတ်ပိုင်းဆိုင်ရာအနေထားအဲ့ဒါတွေပါပြုပြင်မှုလို့တော့အဲ့လိုပြင်းပြင်းထန်ထန်ဆွဲပြီးတော့အပြင်မှာသူ့အတူငကောလည်းဖြတ်ဖူးတယ်အချိန်ချင်းဖြတ်တယ်ဖြတ်လို့မပြတ်ဘူးပြန်တောက်တယ်အဲ့လိုလိုမျိုးကြတော့စိတ်ကြမ်းမရေးဆရာဝန်နဲ့ပြပြီးတော့ဖြတ်တင်တယ်နောက်တစ်ခုဆိုပါဆိုသူ့မှာဒီအရက်ဆွဲတာအပြင်တခြားစိတ်ရောဂါတစ်ခုခုပေါ့နော်စိတ်ကြတာဖြစ်စီစိတ်ဖောက်ပြန်တာဖြစ်စီစိုးရိမ်စိတ်လုံယောဂဖြစ်စီတခြားစိတ်ယောဂတခုပူတွဲလာတယ်ဒါဆိုရင်လည်းဒါစိတ်ကြက်မရေးဆရာဝန်နဲ့ပြသဖို့လိုတယ်နောက်တစ်ခုကတော့သူအရက်ဆွဲတယ်သူ့မှာသူ့ကိုယ်သူအန်ဒီရယ်တခြားကိုအန်ဒီရယ်အဲ့လိုမျိုးဖြစ်စီနိုင်တဲ့အခြေအနေဒါဆိုရင်တော့စိတ်ကြက်မရေးဆရာဝန်နဲ့ဟိုတိုင်ပင်မတော့ကုသမှုခိုင်းတယ်ပေါ့တာမန်ဟိုအရက်ဆွဲတာပြင်းထန်မှုမရှိဘူးသူ့ကိုဟိုဆွဲတာလည်းအဆဖြစ်ပဲအဲ့ဒါမျိုးဆိုရင်တော့ဒီသူ့ရဲ့ family doctor ပေါ့နော်သူ့ရဲ့ GP တွေအထွေထွေယောဂဝုဆရာတွေမှာတိုင်ပင်ပြီးတော့ဖြတ်လို့ရပါတယ်ပေါ့နော်ဟုတ်ကဲ့ဆရာကျေးဇူးပါဆရာခင်ဗျဟုတ်ကဲ့ပါခင်ဗျကျွန်တော်တို့ဒီနေ့အစီအစဉ်ကတော့အရက်နဲ့စိတ်ကျန်းမာရေးကျန်းမာရေးအခန်းစစ်ပညာပေးအစီအစဉ်ပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီပညာပေးအစီအစဉ်မှာဆိုရင်တော့အရက်နဲ့ပတ်သက်တဲ့ကျန်းမာရေးအမားလေးအရက်နဲ့ပတ်သက်တဲ့ဖြစ်နိုင်တဲ့ခန္ဓာကိုယ်မှာဖြစ်နိုင်တဲ့ရုပ်ပိုင်းဆိုင်ရာလေးစိတ်ပိုင်းဆိုင်ရာလေးရဲ့နောက်ဆက်တဲ့ပြဿနာလေးကိုကျွန်တော်တို့တိတိချာချာကိုဆရာကြီးတို့နည်းကွာပြီးတော့ဆွေးနွေးပြတ်ပြီးဖြစ်ပါတယ်အခုမှလည်းပဲဒီအရက်ဖြစ်မယ်ဆိုတာနဲ့ပတ်သက်ပြီးတော့အရင်အန်တီရဲ့ရှော့ချာရင်းနဲ့ပတ်သက်တဲ့ကျန်းမာရေးကျန်းမာရေးကိုလည်းဆရာကြီးတို့နည်းကွာပြီးတော့အတိအကျကိုနော်ဆောင်းရံရှောင်းရံဒီကိုကျွန်တော်တို့ကိုဆွေးနွေးပြတ်ပြီးဖြစ်ပါတယ်ခင်ဗျာဆရာကြီးခင်ဗျာဒီနေ့စီဇန်ရဲ့နောက်ဆုံးစီဇန်ဒီနေ့ကျွန်တော်တို့ရဲ့အရက်နဲ့စိတ်ကျန်းမာရေးအစီအစဉ်ကိုဗီဒီယိုကိုကြည့်နေတဲ့သူတွေကိုအနှစ်ချုပ်ပေါ်ဆရာကြီးခင်ဗျာသူတို့အတွက်ဒီအရက်နဲ့စိတ်ကျန်းမာရေးပတ်သက်တာအတွက်မဖြစ်မနေတိတိတိထိုက်တဲ့ကျောင်းဝါလူတွေကိုဆရာကြီးတို့နည်းကနေပြီးတော့အနည်းချုပ်ပြောကြားပေးဖို့ကျွန်တော် request လုပ်ပါတယ်ပြောကြားပြီးအပြင်ကျွန်တော်ဒီ video ရဲ့ဒီ season ကိုဆုံးသက်ချင်ပါတယ်ဆရာကြီးခင်ဗျာကျွန်တော်အစပထမဆုံးပြောမယ်ဆိုတော့ဒီအရက်ကဘာလဲဆိုတာလေးကိုကျွန်တော်ထပ်ပြီးပြောချင်တယ်ပေါ့နော်အဲ့တော့အရက်ကခန္ဓာကိုယ်ရဲ့ကိုဝင်သွားတဲ့ဓာတုပစ္စည်းတစ်မျိုးဖြစ်တယ်သူ့ရဲ့အဓိကပါဝင်တဲ့ဓာတုပစ္စည်းက ethyl alcohol ethanol ဖြစ်တယ်ပေါ့နော်သူဒီခန္ဓာကိုယ်အတွက်အစိတ်အတောက်ဖြစ်တယ်စိတ်ကိုပြောင်းလဲစေတယ်ဆွဲရတဲ့အာနိသင်ရှိတယ်။အုံနောက်ရဲ့လုံဆောင်ချက်တွေကိုဖိနှိပ်တဲ့အာနိသင်ရှိတယ်။နောက်တစ်ခုကတော့သူဒီကာစီနိုဂျင်ဆိုတဲ့ဒီကင်ဆာရောဂါဖြစ်ပွားဖို့အတွက်ကိုသူကအထောက်အကူပြုတဲ့ပစ္စည်းဖြစ်တယ်။အဲ့ဒါကိုကျွန်တော်ချက်သတိထားဖို့လိုမယ်။နောက်တစ်ခုကအရက်ကတော့မတော့လို့ရှိရင်တော့အကောင်းဆုံးပဲ။နော်အဲ့ဒါလေးချက်ကိုကျွန်တော်ထပ်ပြီးတော့ပြောချင်တယ်။ပြီးလို့ရှိရင်ကို့မှာပြဿနာတွေရှိနေပြီလား။အရင်နဲ့ပတ်သက်တဲ့ပြဿနာရှိနေပြီလား။အဲ့ဒါလေးကိုချက်သတိထားဖို့နော်။ရှိနေပြီလို့ထင်တယ်ဆိုလို့ရှိရင်လည်းဒါမှမဟုတ်ရှင်မသေးကြဘူးဆိုလို့ရှိရင်တက်ကြွန်းနားလေတဲ့သူတွေနဲ့တိုင်ပင်ဖို့အဲ့ဒါလေးကိုကျွန်တော်အကြံပြုချင်တယ်နောက်တစ်ခုကတော့ဒါတော့ဟောပေါ့နော်တချို့တွေရှိတယ်ပေါ့နော်ဒါအရက်နဲ့ပတ်သက်တဲ့ပြဿနာတခုတည်းမဟုတ်ဘူးကျန်တဲ့ပြဿနာမျိုးတွေမှလည်းရှိတယ်ငါတို့ကတော့ဒီဆေးလေးနဲ့ကောင်းသွားတယ်မင်းတောက်ကြည့်ပါလားဆိုတဲ့ပြဿနာပေါ့နော်အဲ့ဒါကြီးရှိတယ်အဲ့ဒါတော့ကျွန်တော်တို့ကတော့လုံးဝသတိထားဖို့အကြံပြုချင်ပါတယ်နော်သူတို့ကတော့ဒီဆေးတောက်တာကောင်းသွားတယ်သူကတော့ဘယ်သူနဲ့မှမပြောဘူးဒီဆေးတွေသူ့သဘောနဲ့သူတောက်နေတယ်အဲ့တော့ငါတော့ဆေးကိုဘယ်နှမျိုးတောက်လိုက်တာဘယ်ဆေးကိုဘလိုတောက်တာမင်းတောက်ကြည့်ပါလားအဲ့ဒီဟာမျိုးအကြံဉာဏ်နေနဲ့လိုက်ပြီးမလုပ်ဖို့ကိုကျွန်တော်အထူးသတိပေးပြီးပြောကြလိုပါတယ်အရင်နဲ့ပတ်သက်တဲ့ပြဿနာတော့ပြောရမယ်ဆိုလို့ရှင်တော့တကယ်တမ်းပြောရင်တော့အများကြီးကြံပါသေးတယ်ပေါ့နော်အဓိကတော့အရင်ကတော့မတောက်ရင်တော့အကောင်းဆုံးပေါ့ WHO ဆိုတော့0ဆိုတော့လေအရင်ကစတစ်သက်တောက်တာနဲ့အန်ဒီရရှိတယ်ပေါ့ဒါပေမဲ့လည်းအကြောင်းမျိုးတွေတောက်ကြမှာပါနော်အဲ့တော့ကယ်၍တောက်ပြီးပြဿနာရှိပြီလို့ကိုယ့်ကိုထင်သည်ဖြစ်စေသူများကမင်းပြဿနာရှိပြီလို့ထင်ဖြစ်စေအဲ့ဒါကိုဆိုရင်တော့အဲတက်ဆိုင်ရတက်ကြွန်းတဲ့လူတွေနဲ့တိုင်ပင်ပြီးတော့ဒီပြဿနာကိုအဖြေရှာသင့်တာပေါ့နော်တကယ်တော့အရဲ့ရဲ့ပြဿနာကိုချိန်ရှင်းတဲ့နေရာမှာဒီလူတယောက်တည်းဆွဲတဲ့လူတယောက်တည်းတောက်တဲ့လူတယောက်တည်းမဟုတ်ဘူးအရဲ့ပြဿနာအခုဆိုပါဆိုကျွန်တော်တို့ဒီအရဲ့နဲ့အရဲ့ရဲ့ဆိုးကျိုးတွေကိုပညာပေးတယ်ဒါပေမဲ့လည်းပညာပေးပေမဲ့လည်းလူတွေရဲ့သဘောတရားပေါ့နော်လူတွေသဘောတရားရာတရားမကောင်းဘူးဆိုတော့မကောင်းတာဆိုတော့အားလုံးကမလုပ်ကြတော့ဘူးမဟုတ်ဘူးဒါလုပ်ချင်လဲလုပ်နေအောင်ပါပဲအဲ့တော့အရေးကြီးတာတော့ဒီအရက်ကိုအန်ဒီယီကိုရှော့ချနိုင်ဘူးဒီအားလုံးပေါ့လူတွေအားလုံးကပါဝင်မှ
ရမယ်ပေါ့တကယ်တော့ဒီနိုင်ငံတော်ဖြစ်စီဒီလူတွေအားလုံးအဖြစ်စီသူ့ရဲ့ဥပဒေတွေမျိုးဥပမာဆိုပါဆိုဒီအယတနာအယပြဿနာဒီဟမ်းကိုရောချဖို့ဆိုရင်အဓိကလုံးနိုင်တာတွေကတော့ဒီအယက်ကိုအလွယ်တကူမရအောင်လုပ်တာတို့နော်အယက်တောက်တဲ့အသက်ကိုကန့်သက်တာတို့နောက်အယက်ရဲ့အရေးအသွေးကိုထိန်းချုပ်တာတို့နောက်အယက်ရဲ့တံပိုးပေါ့အဲ့ဓာတွေကိုဟိုတံပိုးတိုင်းပေါ်ရင်လည်းမကောင်းဘူးနော်။တိုင်းမြင့်နေလေတခြားပြဿနာရှိနေတယ်ပေါ့။အဲ့ဓာတွေကိုအားလုံးကဝိုင်းပြီးတော့တခုခုပြေလည်အောင်လုပ်တာတို့နော်။အဲ့လိုမျိုးလုံးမသာဒီအရဲ့ရဲ့ပြဿနာကြီးဟာဒီနိုင်ငံအတွက်ပေါ့နော်။ဒါတော့ခြုံပြောတော့ပေါ့။ရောကြမယ်ဆိုတာပြောချင်ပါတယ်နော်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါခင်ဗျာ။ဒီကနေ့ကျွန်တော်တို့နေဒီအရဲ့နဲ့စိတ်ကျဲမှရေးညာပြီးအစီအစဉ်ကိုဆွေးနွေးပြောကြားပေးတဲ့ကျန်စိတ်ကျမ်းမာကြီးအတူကိုဆရာဝန်ကြီးနှုတ်ဖြစ်တယ်ဆရာကြီးဥတင်ဦးနဲ့ဆရာဦးစိုးမင်းကိုလည်းအထူးကျေးဇူးတင်ရှိပါတယ်ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့မြန်မာပြည်သူပြည်သားတွေအကုန်လုံး Facebook Fan တွေအကုန်လုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ဒီဗီဒီယိုဖြစ်မြတ်အောင်ရိုက်ကူးပေးတယ်ရိုက်ကူးရေးအဖွဲ့လေး Z Fan ကလေးဖက်တဲ့ RC အဖွဲ့ပါအားလုံးကိုလည်းကျေးဇူးအထူးတင်ရှိကြောင်းကျွန်တော်ပြောကြားလိုပါတယ်ခင်ဗျာကျွန်တော်တို့ဗီဒီယိုကြည့်ပြီးတော့စိတ်ကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာအရေးကြောက်ဖြစ်တဲ့ပြဿနာတွေအကုန်လုံးကိုအတိုင်းအတာတစ်ခုထိပြည်သူချာချာသိရှိသွားမယ်လို့လည်းယုံကြည်ပါလေခင်ဗျာအားလုံးကိုကျေးဇူးထူးတင်ကြည်ပါတယ် Zee Firm Caring for Wellbeing